Hello, alo mingla ba. Aku poma piada logo Sony ko tempe dwa ba me. Ai zong ko poma PixelLab ko phoi me. PixelLab ko phoi pi dwa yin shape ko nei ba. Shape ne pi yin sawai pong ko yue ba. Aku yue tha de sawai pong ko copy taku lo ba. Copy lo tha de sawai pong ko ame yang pyaung ba. Aku di video ko asong thi chi pho atwat ma me ba ne no. Ayang pyaung pi yin ale ko yu la ba. နောက်ကစောင်းဝိုင်းပုံနဲ့အရှိရစောင်းဝိုင်းပုံကိုနည်းနည်းတေးအောင်လုပ်လိုက်လုပ်ပြီးရင်အလဲတက်တက်ကိုချိန်လိုက်အလဲတက်တက်လုပ်ပြီးနှစ်ခုလုံးကို select လုပ်ပြီး merge လုပ်လိုက်ပါ merge လုပ်ပြီး erase color ကိုရွေးပြီးအမဲရောင်ကိုဖျောက်လိုက်ပါအခုစောင်းဝိုင်းပုံကို copy နောက်တစ်ခုယူလိုက်ပါအခုစောင်းဝိုင်းပုံနှစ်ပုံကိုကြိုက်တဲ့ color ပြလို့ရပါတယ်ကျွန်တော်ကတော့အပြရောင်ရွေးလိုက်နောက်စောပိုင်းပုံတစ်ခုကိုလည်းကျွန်တော်အပြရောင်အဖြော်လေးရွေးလိုက်တယ်အရောင်ရွေးပြီးတော့ရင် site လေးနဲ့တေးပြီးအလဲတက်တက်ကိုပြန်ယူလာပြီးချိန်လိုက်ပါဒီနှစ်ခုကတော့ပြီးသွားပြီနောက်တဲ့သူ့အပေါ် highlight တင်ဖို့စောပိုင်းတစ်ခုပြန်ရွေးရအောင်အဲ့တော့စောပိုင်းပုံကိုအချက်ပုံနေပြီးစောပိုင်းပုံကိုရွေးပြီးရင် copy လုပ်ပြီးရင် copy ယူထားတဲ့စောင်းဝိုင်းပုံတစ်ခုကိုအမဲရောင်ပြောင်းပြီးရင်အလဲကိုယူလာပြီးရင် site ကိုတေးနည်းနည်းတေးအောင်လုပ်လိုက် highlight လုပ်ဖို့စောင်းဝိုင်းအနားလေးကိုပလေးပဲယူပါပြီးရင် selection ကိုတက်နှစ်ခုလုံး select လုပ်ပြီး merge လုပ်လိုက်ပါ merge လုပ်ပြီးရင် erase color ကိုတွားပါအမဲရောင်ကိုဖျောက်လိုက်ပါအမဲရောင်ဖျောက်ပြီးရင် site ကိုနည်းနည်းတေးအောင်လုပ်ပြီးအလဲတက်တက်ကိုချိန်ထားလိုက်ပါအခုလှုပ်ထားတဲ့စဝိုင်းအတေးလေးကို highlight လုပ်မယ်ဆိုတော့အရောင်ကိုအပြရောင်အဖြိုးလေးရွေးလိုက်ပါကျွန်တော်အတန်ကိုတော့နည်းနည်းတီးခံပြီးနားထောင်ပေးပါအရောင်ရွေးပြီးတော့ရင် selection ကိုတွားပြီးအခုအဆောင်ဝိုင်းအလုံးကို select လုပ်ပြီး merge လုပ်လိုက်ပါအဲ့တော့နောက်ခံစဝိုင်းပုံလေးပြီးတော့ပါပြီအခု A logo ဆွဲဖို့ shape ကိုတွားပြီးတရိကန်ပုံကိုရွေးလိုက်ပါတရိကန်ပုံကိုရွေးပြီးကိုကြိုက်တဲ့ sign နဲ့အမင်းကိုလိုချင်တယ်လို့ချိန်လိုက်ပါချိန်ပြီးရင် copy တစ်ခုယူပါ copy ယူပြီးရင်အဲ့ copy ယူထားတဲ့ပုံကိုအမဲရောင်ပြောင်းပါအမဲရောင်ပြောင်းပြီးရင်အလဲတက်တက်ကိုယူလာပြီးထားလိုက်ပါအလဲထားပြီးရင်နောက်တစ်ခေါက် shape ကိုတွားပြီးတရိကန်ပုံပြန်ရွေးပါအောက်က A တောင်ကိုဖြုတ်ဖို့အတွက်အခုရွေးထားတဲ့တရိကန်ပုံကိုလည်းအမဲရောင်ပြောင်းပါအမဲရောင်ပြောင်းပြီးကျွန်တော်လို့စလို့လိုက်လုပ်လိုက်ပါလုပ်ပြီးတွားရင် selection ကိုတွားပြီးတရိကန်ပုံကိုထုတ်ထားတဲ့ဟာကို select လုပ်ပြီး merge လုပ်လိုက်ပါကျွန်တော်အခုတခုကျန်တယ်လို့မကြံစင်တဲ့အားလုံးကို select လုပ်ပြီး merge လုပ်ပါပြီးရင် erase color ကိုတွားပြီးအမဲရောင်ကိုဖျောက်လိုက်ပါကိုလိုချင်တဲ့ A ပုံစံထွက်လာပါပြီအခုကိုလုပ်ဖို့အတွက် shape ကိုတွားပါ shape ကိုတွားပြီးလေးတော့ပုံကိုရွေးလိုက်ပါရွေးထားတဲ့လေးတော့ပုံရဲ့ radius ကို 49% လောက်ထားပေးပါပြီးရင်ကိုကြိုက်တဲ့ size ပုံစံကိုလုပ်ပြီးချိန်ထားလိုက်ပါ
အခုလိုပုံမှာပြထားတဲ့အာပုံစံထွက်ဖို့အတွက်ဘေးတောင်ကို A တောင်နဲ့ညီအောင်ဖြတ်ဖို့အတွက် shape တစ်ခုထုတ်ပြီးတောင်ညီအောင်ချိန်ထားလိုက်ပါပြီးရင်ခုနအဝိုင်းထုတ်ထားတဲ့အကို copy လုပ်ပါ copy လုပ်ပြီးအမဲရောင်ပြောင်းလိုက်ပါအမဲရောင်ပြောင်းပြီးရင် site တေးအောင်လုပ်ပြီးအလယ်မှာထားပါအဲ့အဝိုင်းချောင်းနှစ်ခုကိုအလယ်တက်ညီအောင်ချိန်ထားလိုက်ပါပြီးရင် selection ကိုတွားပါကိုတစ်စိတ်လုပ်ဖို့အတွက်ထုတ်ထားတဲ့ shape တွေကိုအားလုံး select လုပ်ပြီး match လုပ်လိုက်ပါ match လုပ်ပြီးရင် erase color ကိုတွားပြီးအမဲရောင်ကိုဖျောက်လိုက်ပါကဲအဲ့တော့ကျွန်တော်တို့လိုချင်တဲ့အပုံစံထွက်လာပါပြီရဲ့တောင်းလုပ်ဖို့အတွက်ခုန A ပုံစံဖြတ်ထားတာကို copy လုပ်ပြီးယူလိုက်ပါ A ကို copy ယူပြီးရင်ကျွန်တော်ချိန်တယ်လို့လိုက်ချိန်ပါမလိုတဲ့တောင်းလေးကို shape ထုတ်ပြီး color အမဲရောင်ထားပြီးချိန်ဖြတ်လိုက်ပါအခုကျွန်တော်လုပ်တဲ့ပုံစံပေါ့မလိုတဲ့တောင်းတွေကိုဖြတ်ဖို့ချိန်ပြီးရင် selection ကိုတွားပြီးကျွန်တော်လုပ်တယ်လို့လိုက်ရွေးပြီး merge လုပ်လိုက်ပါ merge လုပ်ပြီးရင် erase color ကိုတွားပြီးအမဲရောင်ကိုဖျောက်လိုက်ပါကဲကိုလိုချင်တဲ့တောင်းလေးရတော့ပါပြီလုပ်ဖို့ဆွဲထားတဲ့တောင်းနဲ့အဝိုင်းနဲ့နှစ်ခုကိုပေါင်းပြီး match လုပ်လိုက်ပါပုံပေါ်အောင် shape တစ်ခုထုတ်ပြီး shape တစ်ခုကိုအမဲရောင် color ထားပိတ်လိုက်ပါထုတ်ထားတဲ့အမဲရောင် shape ကိုပေါ်မှာနည်းနည်းလေးအပေါ်ဆွဲပြီးပုံနဲ့ထုတ်ထားတဲ့ shape အမဲရောင်နဲ့နှစ်ခုပေါင်းပြီး match လုပ်ပေးလိုက်ပါ match လုပ်ပြီးရင် erase color ကိုရွေးပါရွေးပြီးရင်အမဲရောင်ကိုဖျောက်လိုက်ပါ erase color လုပ်ပြီးနောက် A တောင်ပုံကောင်းကောင်းလေးပေါ်သွားပါပြီပြီးရင် A နဲ့ R ကို selection မှာတွားပြီးနှစ်ခုစလုံးကိုအမှန်ရှိပြီး match လုပ်ပေးလိုက်ပါအခုတော့အရောင်ဖြစ်ဖို့အချိန်ရောက်ပါပြီအရောင်ကကိုကြိုက်တဲ့အရောင်ကိုရွေးပေးလို့ရပါတယ်ကျွန်တော်ကတော့အခုလောလောဆယ် highlight ထည့်ဖို့လိမ္မော်ရောင်ကိုရွေးထားပါတယ်ဘေးတောင်လေး highlight ထည့်ဖို့အတွက် shape မှာတွားပြီးလေးတော့ပုံကိုရွေးပါရွေးပြီးကိုရွေးထားတဲ့အရောင်ထက်နည်းနည်းရင်းတဲ့အရောင်ကိုရွေးလိုက်ပါ highlight ပုံစံဖြစ်ဖို့အတွက်ကိုလိုချင်တဲ့တောက်တစ်ဖက်ကိုပဲ shape ကိုအရွယ်စားတိတ်ပြီးထားပေးပါအခုကျွန်တော်လုပ်တယ်လို့လိုက်လုပ်ပါ
highlight တောက်တွေထည့်ပြီးတွားရင်မလိုတဲ့နေရာတွေကို shape ထုတ်ပြီးလိုက်ဖြတ်လိုက်ပါကျွန်တော်လုပ်တယ်လို့လိုက်လုပ်ပါThat the brothers on the rise now. Endless celebrations all in my house. Levitating now, I'm super duper fly now. London boy, but DC where I reside now. Put the time in while you always yelling time out. And for quit it, cause I know I'm coming with it. You were sitting, you were wishing I was handling my business. Now I got the ball like Harry Potter playing Quidditch. And my business is humongous, you would think that happens in there. Damn man, I'm all that, yeah, I'm all that. Looking for that whip, yeah, that what you call that. I'ma blow up in the summer, have him yelling fall back. And I've always been ahead like an effing ball cap. Man, I came in the game like, whoa. Got a couple chains on me cause I like gold. They told me I'm the best and I told them I know. Cause when I'm in your town, every ticket I sold. Yeah, they saying I'm the man. Facts, bro. Lot of haters, tell me where they at though. I'm the new pop, all I do is rap though. Want me on your song, throw a couple stacks, yo. Everybody wanna do the same thing. That's why we ain't on the same page. Do my own thing and I maintain. Flow like water, so I'm going mainstream. ကိုဖြတ်ဖို့ရွေးထားပြီးရင် selection ကိုတွားပြီးအားလုံးကို select လုပ်ပြီး match လုပ်လိုက်ပါအခုဒီဗီဒီယိုကိုဒီတိကျပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဒီဗီဒီယိုအဆက် part 2ကိုတော့မနက်ဖြန်ဒီချိန်လောက်ပြန်တင်ပေးပါမယ်ကျွန်တော်ဒီဗီဒီယိုကိုတော့ like share subscribe လုပ်ပေးသွားပါဦးနော်